နိုင်ငံအဝေးကြီးသွားပြီးတော့ပထမဆုံးတွေ့ကြုံအားနေပါဘူးနိုင်ငံအဝေးကြီးသွားပြီးတော့ပထမဆုံးတွေ့ကြုံအားနေပါဘူးJangan lupa subscribe ya.